จนเราเลยอม่าค้ายเนี่ยแต่หลุดดาบาเป็นมาดาบิ่มแม่ดาบิ่มแม่บาผิดเลยเปียวအခုမှအလုပ်ဝင်နေ finance ကမဲမဟာဆိုတဲ့တယောက်ကို short တွက်လို့မရအောင်ပါတော့ဘင်းပြောချင်တာပြောပြီးငါခံနေထွက်သွားတယ်အဲ့ item ဒီမှာအလုပ်ရလို့ကုသန်းစင်မှာရောနင်ရောကျေးဇူးတင်တယ်နော်အမလေးမိမရေဒီလူနဲ့ဒီလူကျေးဇူးတင်စရာမလိုပါဘူးဘာပဲဖြစ်ဖြစ်လေငါကနေအလုပ်အမြန်ရသွားတဲ့အတွက်လေငါတော့အယံဝမ်းသာတယ်သိလားနင်အတွက်ကမုံတိုင်းလူပြီးသွားပြီဆိုတော့လေးကြီးလေးပဲလာတော့မှာအေးပါနင်ပြောသလိုလေးကြီးတက်တက်လေးတိုက်လာတယ်လို့တော့ခံစားရပါဘူးဟိုကောင်းကြောင်ပြက်ခဲ့ရတဲ့နင်ရဲ့အိမ်မက်တွေကိုလေဘာမှတွေးပြီးနောင်တရမနေနဲ့အတိတ်ကဝကြွေးလို့သာမှတ်လိုက်ဟိမဲငါမလေးအတိတ်လည်းမရှိနောင်တလည်းမရှိနင်သာလေးငါရဲ့ရှိမှအဲ့ကောင်တော့မပြောစမ်းပါနဲ့ဟာအခုပြစ်ဆုံးပံမှာငါဘွားအောင်ငါဖြစ်ချင်တဲ့အတိုင်းအောင်မဆက်လျှောက်ဘူးအေးပါနင်စိတ်တက်ဘလောက်မှလည်းငါသိပါတယ်နင်ပြောသလိုအိမ်မက်တွေပြက်ခဲ့ရတော့မှတ်ပါတယ်ဒါမဲ့ဝကြွေးကြောင်တော့မဟုတ်ငယ်ချင်းအဲ့ဒါငါပြော့ညံ့ခဲ့လို့ငါလူတွေကိုယုံလွယ်ခဲ့လို့ငါဘွားပြက်ခဲ့ရတာအဲ့လိုမတရားမှုတွေကိုမျိုးသိပ်ပြီးနေခဲ့ရတဲ့ဘွားကိုလေငါအယံနာကြည့်တယ်အေးလေငါဘွားမြေနေခဲ့တော့လေလှန်ဆိုင်ခံရတယ်လို့ပဲမှတ်ယူပါတယ်အဲ့ကြောင့်လေကိုဘွားကိုညစ်တဲ့မြင့်အောင်ငါစ조사တယ်ကိုကိုလည်းတမ်းမအောင်နေရတဲ့ငယ်ချင်းအခုချိန်မှာလေငါအတွက်လိုအပ်ဆုံးကငွေပဲတငယ်ချင်းငွေရှိရင်ရရအားလုံးပြည့်ဘူးဘာပဲဖြစ်ဖြစ်ငါတငယ်ချင်းလေးအခုလိုလူရောစိတ်ရောလန်းဆန်းလာတွေ့ရတော့ငါတော့တကယ်ဝမ်းသာတယ်ဟာနင်းကြောင်လေမေဆာဖာတော့ဆာလေဆာလေဆာပါဆာပါဆာဖာတော့ဆိုခုနေမမဒီလိုပြန်ရောက်နေတာလားကျွန်တော်ကလိုက်ရှာလိုက်ရတာဗျာရင်းဘယ်ရလို့လိုပြန်ရောက်မတော့ရမ်းဆိုးတာပဲကျွန်တော်ပလစ်ထားတာမပလစ်လို့ရမလားနေကမဟုတ်တဲ့နေရာသွားတော့နေဖန်းခံရလीနေဖန်းခံတော့ငါ့ဝါချေရခံပြီးလိုက်တော့ငါလည်းလစ်လာပါဘောဟိုမှာနေရတယ်မလွယ်ပါဘူးဟာရှောင်းရတင်ရတယ်တကယ်အာယုံနောက်တယ်ကျွန်တော်လည်းချုပ်ကလွတ်လာတော့မောက်ကိုလိုက်ရှာနေတယ်မောက်ဘလို့မှရှာလို့ရလည်းမတွေ့စီးပွားရေးကလည်းဟိုမှာဘလို့မှအဆင်မပြေဘူးဆိုတော့မောက်လည်းဒီလိုပြန်လစ်လာလိုက်ခုနေမမလေးတိုက်ခန်းတခန်းငားနေတယ်ပွဲသားလုတ်ပြန်လုတ်နေတာဗောဗျာဘယ်လိုလဲဟိုကလည်းပဲကျွန်တော်နဲ့လိုက်နေပါလားဝေးပါဒီမှာဘာတငယ်ချင်းငားပေးထားတဲ့တိုက်ခန်းမှာငားနေနေတယ်ဘူကမ္ပဏီတခုမှလည်းအလုပ်ရပြီဆိုတော့အေးစေးပဲမားတော့ကျွန်တော်နော်ပြစ်ချပြီဟုတ်လားမားကိုကြည့်ရတာရမ်းလန်းနေတယ်နော်ဝင်ကောင်းကောင်းမိနေတယ်ကျွန်တော်ပြောလက်လေးပါလေတို့ဟုတ်ဟုတ်ကဲ့ဗျာဒီမှာမတငယ်ချင်းဟေမန်တဲ့အမှတ်ထားနော်အဲသူကထက်မြန်းတဲ့ပြရတော့ဝမ်းသာပါလေပြရဝမ်းသာပါဝမ်းသာပြီနဲ့မရှုပ်ဘူးဒီဟာလေးမဟုတ်လေဗျာကျွန်တော်ဆိုလုံပြီးတွေ့တာကျွန်တော်ကမနဲ့တွေ့ရလို့ဝမ်းသာနေတော့မကျွန်တော်ဘောအရင်ဆုံးမဟုတ်ဘူးနော်ရမ်းစိမ့်တာပဲမကလည်းလုံပါလေဗျာနော်ထက်မြန်းနေရလေငါ့ကိုခုမှကူညီပေးခဲ့တော့ငါးနှစ်ပေါ်ပြန်ကောင်းလိုက်တာဘယ်တော့ပဲနော်မေဘာရဲ့ဘဝမှာနှလုံးသားမရှိဘူးနေသေးလို့ပါဟုတ်ပါပြီ။ကဲဟုတ်ပါပြီနော်။ကျွန်တော်ကမနဲ့ပြန်တွေ့ရလို့ဝမ်းသာနေတာ။မရင်လိုပဲတော့ဖူးလို့ကျွန်တော်ဟဲ့လို့လုပ်လိုက်စဉ်းစားမှာ။အဲ့ဒါနေဖို့မပေးထားဘူးမ။ရ။ရ။အေးမစ်ကောပီလိုက်မယ်နော်။ဘူးလို့ဆိုခွေလေးတစ်ခုရှိလို့သွားလိုက်ပါ။ဟဲ့လို့လိုက်နော်။ရင်မယ်။နင်တို့နေရာပါလေဟိုမှာတူတူနေခဲ့ရတာဟဲ့ဒီလိုပါပဲဟဲ့ဘာလို့လို့ပေါ့ဟုတ်နှုတ်စကားကြီးရတယ်ဘာလို့လဲဟဲ့အပြိုကြီးအရင်ကြီးတော့အကျဲချဲ့ပြီးစွတ်မတွေးနဲ့အားကြောင့်လည်းအပြိုကြီးဖြစ်တာငါပြန်ပြီဒီအပြိုကြီးပဲထိခိုက်ဘာမှလည်းစားအဲဆရာမရောက်ပါဘူးအေးထိုင်မင်းပါအ
မင်းမဟုတ်ရှင်းနေအလုံးစစ်ခိုင်းတာစစ်ပြီးပြီလားဟုတ်ဆရာမင်းစစ်ထားပါမယ်ဘာပြောကြရှိလဲဟုတ်ဆရာဟိုစာချုပ်သဘောအရဆိုရင်ရှေ့လာတယ်မှာအဲ့မယ်ဟိုတယ် project 63% ပဲပြီးသေးရဲ့ဆရာဟိုဒီ project ကလည်းအခြားဆရာရှင်တွေမပါဘူးဆိုတော့ဟိုဆရာသဘောပေါက်ပြီအောက်ခံဝင်ဒါဟာဘယ်လိုဖြစ်တာလဲကွာဒီ project ကဒုဥက္ကဋ္ဌတောင်းယူထားလားမလားဟုတ်ပါတယ်ဟာအဲ့ဒါဘယ်လိုဖြစ်တာလဲအဲ့တော့စာချုပ်ချုပ်တဲ့ကန်ထွက်တွေကိုခေါ်ပြီးတော့ဒီကိစ္စကိုအခုချက်ချင်းဖြေရှင်းဖို့ဒုဥက္ကဋ္ဌကိုတွားပြောလိုက်ဟာမင်းတို့ငါစီးရင်တေချာလောက်ထားဖို့မှားထားရဲ့နဲ့ဒီကိစ္စကိုဘယ်လိုလုပ်ပြီးတော့ तू အသိသွားတာလဲကျွန်တော်လည်းအမခိုင်းတဲ့အတိုင်းလုပ်တာပါပဲမာရဲ့ဒါပေမဲ့ဒါပေမဲ့ဘာဖြစ်လဲပြောကူမလုပ်ဝင်နေ finance ကမင်မဟာဆိုတဲ့တယောက် short တွက်လို့မရဘူးမာ तू အခုမှအလုပ်ဝင်နေဆိုပေမဲ့ကုမ္ပဏီရဲ့စီးရင်စရာတွေကိုတေချာလိလာထားဖို့ရတယ်စစ်ဆေးထားဖို့လည်းရတယ်အခုကကျွန်တော်ထူထောင်ငွေရများနေပြီးတော့လုပ်ငန်းပိုင်းပြီးစီးမှုကြောင့်60ရာခိုင်နှုန်းပဲရှိတယ်ဆိုတော့ तू ပြောလိုက်လို့ဆရာသိသွားပြီ तू ကအခုမှလည်းအလုပ်ကစောင့်ဝင်သေးတယ်ငါတို့လောက်ကိုဝင်ပါနေပါဟုတ်လားဟုတ်တယ်မအဲ့ဒီမိမအချင်းရအောင်ဘယ်လိုရှိလဲ तू ကလုပ်ငန်းဘက်မှာထပ်ထပ်ပြင်းပြင်းရှိတယ်စီးရင်စရာမှလည်းတိတိကျကျရှိတယ်ဆရာကသူ့ရဲ့ထက်မြင့်ဖို့သဘောကျနေလို့ရတယ်အခုကကျွန်တော်တို့ project ထိပါဝင်ပါလာပြီဆိုရင်တော့ကျွန်တော်တို့အန္တရာယ်ရှိတယ်မမင်းအဲ့ဒီမိမအခြေအနေကိုတေချာစောင့်ကြည့်ထားလိုက်ဟုတ်ကဲ့ပါမင်းသွားတော့နေရာဘာကိစ္စလဲဟိုဟိုဟိုနေရာမှာရောက်လာတဲ့သူကိုလေဥက္ကဋ္ဌကြီးကဟိုတဲဆုံးစီးဝေးကိုခေါ်သွားတာနော်ပြီးတော့အဲ့ဒီမိမကြီးကတော့တော်တော်ထက်မဲ့ပုံပဲဘာပြောတယ်ဟိုတယ်စီးဝေးကိုခေါ်သွားတယ်ဟုတ်လားဟာသူနဲ့ဘာဆိုင်လို့လဲအဲ့ဒါပြောတာလေဒုဥက္ကဋ္ဌရဲ့သူ့အစ်စ်နဲ့အဲ့လိုနေရာမျိုးခေါ်သွားစရာလားပြီးတော့လေအဲ့ဒီမိမတော်တော်လေးလဲလာတာနော်တော်ကြဘာဖြစ်လဲဩခေါင်းထောင်မလာခင်ဥချိုးထားရင်ကောင်းမလားလို့ပါနေစမ်းမအဲ့ဒီမိမနာမည်ဘယ်သူလဲမေမဟာတဲ့မေမဟာအေးသူပြန်ရောက်လာရယ်ဆိုရင်ငါစီလွတ်လိုက်ဟုတ်ကဲ့နေရောအဲ့ဒီမိမဘာပဲလုပ်လို့နေတေချာဆောက်ကြည့်ပြီးငါ့ကိုပြန်ပြောကြားလာဟုတ်ကဲ့စိတ်ချပါရှင်တို့ဒုက္ခသူ့ခန်းထဲလာဖို့ခေါ်ခိုင်းလိုက်တယ်